อ่ะมูบิโร่อะกูอ่ะปริญญาโกเปียวเปียจังเลยสรดีปวยอ่ะคาไรเอลูชีวิตผิดนี่โลตั้วไปสู่ราแท้เปลี่ยนแลทุท่องยี้จ่ายอธิกโลอัดนี่จ่ายสิไอ้ตัวกูอุตส่าห์ไปวีหลุดอ่ะสรมูบิโร่นี่เนี่ยไอ้เปลี่ยนแลทุท่องยี้ตัวกูโลอัดเนี่ยมาตั้วหลุมั้ยสรทุจาจะบ่คาไรอ่ะดิผิดแท้ฉิงผิดแท้ฉิงมาตั้วหลุจ้าอะกูก็รอเปลี่ยนแลทุท่องยี้มา นี่เลยไอ้เปลี่ยนแลทุท่องยี้จ่ายหลุเนี่ยโหไม่ว่าจ้ะอีบ่เนาะกูก็บ่รู้ผิดแท้ฉิงบ่โอ้เนี่ยตัวจ้ะพี่รออีเล่เปลี่ยนจ้าว่าพี่รอเปลี่ยนแลทุท่องมาสรกูนี่แม้ตัวเต็มสิรออูเอ้ไอ้ตัวกูบ่พี่รออุตส่าห์ไปวีหลุดอ่ะสรลิอือกูพี่รอเมียมาหลุမျိုးเนี่ยตึกฉิบโกงยาบาระอ๋อเจ้าเนี่ยเจ้ากูนี่ย้ายแม่นจ้าเด้อ๋อพยาฮ้อท่าอะไรสรเนี่ยญาติกาเนี่ยซะสรแล้วก็อีมาตัดสิริกองลงอ่ะ
ွေတသန်ညာမှာဆွေမျိုးဆိုတော့မတော်ခဲ့ဘူးဆိုတော့မရှိပါဘူးအဲ့တော့ဘယ်လိုပဲဖြစ်ကိုပြန်လဲဆောက်ရှောက်ခွင့်ကြည်ခွင့်ရတဲ့အချိန်မှာကိုဆွေမျိုးညာကနေစရီကိုဖះဟောအတိုင်းပြန်ပြီးတော့ဆောက်ရှောက်ခွင့်ရတယ်လို့မူပြီးထင်ပါတယ်ဟုတ်ဟုတ်အဲ့တော့မူပြီးအရင်ကျေးဇူးတင်တယ်ဘာဖြစ်လို့ဆိုတော့တော်ရုံမလွယ်ဘူးတော်ရုံလဲအဲ့လိုမျိုးအားပေးခံဖို့ခါခံရဖို့ဆိုတော့လေအရန်ကိုရှာပါပါတယ်ဒါဆိုမူပြီးရိုးအကိုရဲ့ဟိုမျိုးရိုးအကိုရဲ့စူးစမ်းမှုတွေပါပါတယ်မူပြီးရိုးကမင်းသမီးတွေဆိုတော့ဒီအိုင်းမဲ့ဘီနာသူတို့မြည်ပြီးလိုက်ကြအောင်ဒါပေမဲ့အဓိကပရိသတ်တွေဘလို့ပဲဖြစ်ဖြစ်ချစ်ပေးအားပေးဆောက်ရှောက်ပေးတဲ့အတွက်မူပြီးကအထူးကျေးဇူးတင်တယ်ပဲပြောချင်ပါတယ်ရှင်ဟုတ်မျိုးလုံးပြည့်မျက်စံပြူးနေလေဘာပြန်ပြောမှလည်းမသိဘူးဒုက္ခပါပဲခွေလည်းမပြောတော့အဲ့ကြောင့်ပြောသမျှငိန်ခံအင်းအားနေပဲအဲ့ဒါပြီးတော့ဟုတ်ဟုတ်တယ်ဆယ်နေတော့လို့ရှင်လို့ရှင်အဲသူဒီဟာဆင်မွားအကိုရဲ့ဆာမလားမတည့်ရပြပါတော့ဘာလို့မတည့်ရကပါတော့ဘာလို့ဆိုတော့ဒါဒီကရရဲ့ငွားလေးတွေပေါ့အာဒါတော့ဟိုရုံတင်ဆက်နှစ်ကြောင်းပေါ့သူတို့ဆက်နှစ်မှာသူတို့အစဉ်ပြေတာကိုရွေးချယ်ပြီးတော့ပြရဲဆိုတဲ့အတွက်ပရိသတ်သူတို့အစဉ်ပြေဆိုတော့သူတို့ကလည်းပရိသတ်ကြိုက်မယ်ထင်တယ်ဆိုတဲ့ဟာတွေကိုရွေးချယ်ပြရတာပေါ့အဲအဲ့ဒါကြောင့်မလို့ဟုတ်ပြီလေတန်းစီရဆက်နေတဲ့ပဲပါနေသေးတာပေါ့ငွေမြုပ်နေတာပေါ့ခုံငွေမြုပ်နေတယ်အဲ့တော့အဲ့မြန်ပြန်ပေါ်စီခြင်းနေပေါ့နော်ဒါမဲ့လဲမရသေးတဲ့ခါကျတော့မူပြီတို့အနေနဲ့အချိန်မတန်သေးလို့ပဲဆိုတော့ပဲမူပြီကတော့ဘာသာရေးသမားဆိုတော့အဲ့လိုပဲစိတ်ဖဲထားထားပါတယ်ယောဂရရကြောင်းပြောရှင်ယောအဲ့တဲ့နှလုံးတွေစုပ်တွေမကောင်းတော့ဘူးပေါ့ငိုရတဲ့နမောတယ်ဟိုပြဟိုဒီဆုတ်သက်ဆိုလဲအာချွေးအရန်အေးပတ်ခံတဲ့အတွက်အဲဘယ်လိုပြောမလဲဆုတ်သက်ရည်ဝင်ဘူးတယ်ပြောနှလုံးကလည်းအဲ့လိုမျိုးဟိုမူပြကတခုခုဆိုလောတယ်စိတ်ကိုအဲ့လိုမျိုးနှစ်ပြီးတော့လုတ်တဲ့ခါကျတော့လောလောလောနဲ့ဆိုပို့ပြီးတော့ကိုကိုကိုပူပင်မန်းနဲ့ထဲတယ်အလုံးလုံးတာလေအဲအဲ့ဒီအတွက်လဲဟိုလုံးလာခဲတဲ့နှစ်တင်နဲ့ဆိုရင်ဟိုရိုက်လိုက်တိုင်းရိုက်လိုက်တိုင်းမူပြရဲ့စိတ်ခံစားချက်မပါပဲရိုက်ခဲ့တဲ့ကားဆိုတာမရှိတဲ့ခါကျတော့အထိုက်လျောက်ပေတဲ့အမှုလေးဒီမှာပေါ့နော်ပြီးတော့ကို့မှာလည်းဒီလိုနှလုံးရောဂါဖြစ်ရမယ်အကြောင်းပါလာလို့ဖြစ်တာပါဟိုလိုဒီလိုမျိုးကြီးငူခန်းနေပဲဒေါက်တာရိုက်နေရလို့ဆိုတာလည်းမဟုတ်တော့ပါဘူးဒါဟုတ်ကို့ကအဲ့ဖြစ်ချင်တော့ဒါကပံ့ပိုးပေးလိုက်လို့ဖြစ်သွားရပေါ့ဒါပါပဲဟုတ်အတိကတော့ဟိုအဲ့လိုမျိုးဆိုတော့မူပြီးတော့ချစ်လို့သူအတိမတ်ပြုလို့ပြောနေသေးတာဖြစ်တဲ့အတွက်မူပြီးနေနဲ့ဟိုကြီးစုတော်တင်အောင်ပါအောင်ညီမမီးတက်တော့လည်းဖြေရအောင်ရှိရဆိုတော့အမတို့ကတမမီမိန်ကလေးတယောက်ဘဝအောင်မူပြီးတော့မရအောင်အချိန်သားသမီးကိုချိုးခြင်းပို့ခြင်းနဲ့အချိန်ပြေးမရအောင်ယောက်ျားနာမှာအချိန်ပြေးနေခြင်းနဲ့မရအောင်အဲ့လိုကိုကိုရိုင်ကအနုပညာကိုလောဘကြီးလှုပ်ချင်နေတာဖြစ်တဲ့အတွက်ခါကြမိသားစုနဲ့တွားချင်မရဘူးပြီးကြံခဲ့တာတွေများတယ်အဲဆိုဘူးပြီးမိသားစုဘဝတော့နည်းနည်းဆုံးရှုံးနေပြီးလူမှုရေးတွေဆုံးရှုံးနေလူမှုရေးတွေဆိုတော့ခါကြရင်တွားတင်တာတွေရှိရဲ့တော့အဲကိုကအဲ့လိုမအားတဲ့ခါကြရောမတွားအောင်ဒါပေမဲ့သူတို့ကလည်းနားလဲပါအဲ့ဒီခါကြတော့ကိုရိုင်အနုပညာသမားမှာအပေါင်းသင်းနေတယ်ပြောရမယ်အပြင်ပေါင်းသင်းသိမရှိဘူးဘာဖြစ်ဆိုအဲ့ဒါကဘာလဲဆိုကိုရိုင်သူတို့အချိန်မပေးနိုင်လို့အချိန်မပေးနိုင်တဲ့အတွက်အဲ့လိုမျိုးဟိုအပေါင်းတင်းသိမရှိဘူးဆိုတော့ဘွားကိုရောက်တာအားရင်လည်းပြီးတော့မူပြီးတော့အိမ်ထဲမှာနေရများတယ်ဘာလို့အိမ်ထဲမှာနေရကိုကြိုက်ကြလဲအပြင်ဆိုအချိန်လုံးပြင်ထွက်နေရတဲ့အတွက်အားတဲ့အချိန်ကအိမ်ထဲမှာနေပြီးအဲ့လိုတော်ခါရဲ့ဟိုအိတ်နေခါ
ပြီးတော့ဟိုဘာမိတ်ကမှမပြင်းဒီတိုင်းလေးဖွေဘွားပပွားရရနဲ့လွတ်လွတ်လပ်လပ်ကြီးအိမ်မန်လေးရရရတော့အရင်ကကြိုက်တာအဲ့တော့တစ်ချိန်တော့လို့ပြင်သွားဒီလိုလေးနေရတာလေဟိုမှာအာအဲ့အိမ်မရှိရချင်းအဲ့လိုစိတ်ကိုအဲ့လိုရှောတာအဲ့ဆိုအဲ့ရတာအရင်ကြိုက်တော့အိမ်မန်လေးရတဲ့အချိန်ပုံများအဲ့တော့တငယ်ချင်းပေါင်းသင်းနေတယ်တိတ်ပြီးတော့အပြင်တငယ်ချင်းနေနေဆိုမျိုးပြီးတော့တိတ်မတွဲပြရတာတွေအဲ့လိုပေါင်းသင်းမရှိရတယ်ဘွားကိုဖြစ်ရတယ်ပေါ့ဒါတွေကလည်းဆုံးရှုံးမှုတွေပါပဲလေနော်အခုအိမ်မှာရှိတဲ့ချိန်ကြတော့လေသူကပူဇာပါဆိုမမေးရဲ့ fairy မစီ no fairy ရဲ့ဟဲ့ဘာဖြစ်လို့လဲတမီးရဲ့ fairy ဘာလို့မစီးချင်တာလဲဟုတ်ဘလို့လုပ်ပြရမလဲပေါ့မဟုတ်ဘူးတဲ့မမေးလာကြိုးတယ်ဆိုတော့အော်အဲ့လိုလာကြိုးစီချင်တာရဲ့အမေကကိုကသူတို့ fairy ထားရဆိုတော့ဟိုသူတို့တပူအစင်ပြေးတယ်ကားသွားကြူတာတန်းစီပြီးကြာကြီးစောင့်နေရမယ်ခလေးကိုဆိုတော့အော်သူတို့တပူအစင်ပြေးတယ်လို့ကိုကရွေးချယ်ရပါဒါပေမဲ့တောင်းဆိုတယ်လာကြူပါဆိုတော့အာတွကျူတယ်အဲတွကျူရပြီးတော့သူနဲ့တူတူထမင်းစားရဲအခုဆိုသူနဲ့ဖက်အေးရရတာတော့တော်တော်ကြိုက်နေမှုပြည်လဲဟုတ်တယ်ပါတမီးကအခုတော့တက်လိုက်ရပါခုနှစ်နှစ်ဟုတ်ခုနှစ်နှစ်ဆိုတော့အခုဆိုမှအမှုရအမှုပြန်ရတဲ့ပတ်သက်ပြီးဒီလိုလေးပြပြတယ်မပြခိုင်းတော့အဲ့လိုဟိုဒါတော့ဒီမိရမွေးတာအမှုပြန်ရသားသမီးကမွေးတဲ့ကလေးတိုင်းကတော့အနုပညာပူကပါ ው ပါတယ်မပါ ው ဆိုတော့မဟုတ်ပါ ው ပါတယ်ရှိကြရဲဆိုသူသူပိုးနေသူတော့ဒါပေမဲ့ဒါဝူမူပြတော့မသိချင်အောင်စောင်းပြီးတော့မူပြမူပြညမအောင်တော့မူပြညမဆယ်ရန်အောင်တဲ့ချိန်မှာတချို့တွေကဒီအနုပညာရဲ့ကိုတွင်ခိုင်းတယ်ဒါပေမဲ့မူပြရကြတော့မူပြရဲ့ညမကိုပညာရေးဝယ်ဦးစားပေးခိုင်းတယ်အခုဆိုရင် तू ကမလေးတလောက်လာလာစားကိုခိုင်းလို့အဲ့ဒါတိောက်ကြောင်ဆိုကိုအမြဲပြောတယ်ဟဲ့တွေ့လားနော်အဲ့ငါဟောနေကျေးဇူးတင်လာတော့မဆိုနင်းမိန်းမမင်းသမီးဖြစ်ပြီဆိုနင်းလည်းရအောင်မဟုတ်ဘူးလို့ဟုတ်ဆိုရဲစားဟိုကွာဟိုဘယ်လိုလဲပင်ပန်းနဲ့ဓာတ်ကိုသူတို့တွေမခံနိုင်တော့ဘူးအနုပညာဆိုတာတော်ယုံဇွဲတွေတော်ယုံသီးခံမှုတွေလည်းမရအောင်ဘွာကြီးကတအားကြီးကိုသူတို့အနုပညာချက်တလောက်အလုံးလုံးဝတလောက်ပင်ပန်းနဲ့ပေးဆက်မှုကပေးဆက်မှုတွေများတယ်စိတ်ဟိုအဆုံးရှုံးရတယ်လည်းများတယ်ကိုရတာအနုပညာဘာဖြစ်လို့ဒါမဲ့ကွာတန်တယ်ကိုချစ်တဲ့အလုပ်ကိုလုပ်ရအောင်အဓိကကိုလုပ်တဲ့အလုပ်ကိုတာမို့ရေးဟိုရေးကြည့်ရလေအော်ကွာကိုချစ်တဲ့အနုပညာလုပ်ကိုလုပ်ရတဲ့အတွက်ကျန်တဲ့ပေးဆက်မှုကတော့ကိုတို့အေးဆေးလို့ထင်ပါတယ်ဒါမဲ့လည်းဟိုကွာကိုဒါအားရအားရသလိုကျန်တဲ့ပေးဆက်မှုတွေကတော့ပြန်လုပ်ပေးရတော့ဗောနော်မိသားစုနဲ့ပတ်သက်တာတော့